နော်ကိုရီးယားခေါင်းဆောင်ကင်ဂျုံအမ်နဲ့တွဲဆုံမဲ့ရန်တဲ့နေရာကိုသဘောတူညီမှုရရှိထားပြီးမကြာမီထုတ်ပြန်ကြေညာပေးသွားမယ်လို့တမရထရန့်ကမေလ၄ရက်နေ့မှာပြောခဲ့ပါတယ်။တောင်ကိုရီးယားကနေအမေရိကန်တပ်ဖွဲ့တွေဟာစုခွာလျှော့ချဖို့အခုချိန်မှာမတွေးသေးပေမဲ့ရေရှိန်မှာတော့ဖြစ်လာနိုင်ခြေရှိရလို့တမရထရန့်ကပြောခဲ့ပြီးတောင်ကိုရီးယားမှအမေရိကန်တပ်တွေစုခွာရေးဆိုတာဟာမြောက်ကိုရီးယားကအရင်ကတည်းကအလိုရှိနေခဲ့တာဖြစ်ပါတယ်။မြောက်နဲ့တောင်ကိုရီးယားနှစ်နိုင်ငံထိပ်သီးစည်းဝေးကျင်းပခဲ့ချိန်ကတည်းကတမရထရန့်ကမြောက်ကိုရီးယားခေါင်းဆောင်နဲ့တွေးဆုံရေးဟာကောင်းကျိုးတွေရရှိနိုင်တယ်လို့ပြောဆိုနေခဲ့ပြီးမြောက်ကိုရီးယားမှာထောင်ချနေတဲ့အမေရိကန်နိုင်ငံသား၃ဦးဟာမကြာခင်မှာလွတ်မြောက်လာတော့မယ်လို့ပြောခဲ့ပါတယ်။တမရထရန့်ဟာတောင်ကိုရီးယားတမရမိုဂျေအေးကိုအင်ဖြူရာမှာမေလ22ရက်နေ့မှာလက်ခံတွေ့ဆုံမှုရှိပြီးအဲ့ဒီတွေ့ဆုံဆွေးနွေးပွဲမှာမြောက်ကိုရီးယားခေါင်းဆောင်နဲ့ထိပ်သီးတွေ့ဆုံပွဲအတွက်ပြင်ဆင်မှုတွေလှုပ်ဆောင်မှုဆွေးနွေးသွားမယ်လို့ပြောရေးဆိုခွင့်ရှိသူဆာရော့ဆန်ဒါစ်ကပြောခဲ့ပါတယ်။အခုချိန်မှာကျွန်တော်တို့တွေ့ဆုံမဲ့ရက်နဲ့နေရာကိုသဘောတူပြီးပါပြီ။တိတ်မကြာခင်မှာကြေညာပေးသွားပါမယ်လို့တမရထရန့်ကသတင်းထုတ်တွေကိုပြောခဲ့ပါတယ်။မြောက်နဲ့တောင်ကိုရီးယားနှစ်နိုင်ငံတွေ့ဆုံခဲ့တဲ့အစမဲ့ဆုံးမှာပဲမြောက်ကိုရီးယားခေါင်းဆောင်နဲ့ထိပ်သီးတွေ့ဆုံမှုလှုပ်ဆောင်မှုတမရထရန့်ကအခုသတင်းပတ်အစောပိုင်းမှာအကြံပြုခဲ့ပြီးအခြားသင့်တော်တဲ့နေရာတွေမှာလည်းမွန်ဂိုလီးယား၊စင်ကာပူနဲ့ဆွစ်ဇာလန်နိုင်ငံတို့ပါဝင်နေရလို့သိရပါတယ်။